Vidya ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ ယူကဒီနေ့မှာဆိုလို့ရှိရင်တော့ဒီ mobile application ကနေပြီးတော့ဒီပေါ့နော်သူများတကာတွေရဲ့အတွေးခေါ်တွေသူများရေးထားတဲ့ content တွေစာတွေကိုဖတ်ဖို့အတွက် app လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီ app ကတော့မြန်မာနိုင်ငံစာအုပ်တွေကိုတော့ဖတ်လို့မရပါဘူးအခြားနိုင်ငံကထုတ်ဝေထားတဲ့စာအုပ်တွေဒီအတွေးခေါ်အကြောင်းအရာတွေ content တွေကိုပဲဖတ်လို့ရမှာပါဒါဆို app store ကိုအရင်သွားမယ်MEDIUN median ဆိုပြီးတော့ရိုက်ရှာရပါမယ် Okayဒီ median အကြောင်းပေါ့နော်သူ့ရဲ့ app ထဲမှာဆိုရင်ကိုကြိုက်တဲ့ writer တွေကိုသူကနေပြီးတော့ဒါ follow လုပ်လို့ရတယ်ပြီးတော့သူတို့ရဲ့စာအုပ်တွေကိုလည်းဖတ်လို့ရတယ်သူတို့ရဲ့အတွေးခေါ်တွေကိုလည်းဖတ်လို့ရတယ်ကိုစိတ်ဝင်စားတဲ့အကြောင်းအရာတွေကိုလည်းသူကဖတ်ရှုလို့ရပါတယ်ရှင်အဓိကပေါ့နော်ဒီ median app လေးတစ်ခုကိုယ်ထဲမှာရှိခြင်းအပြင်ကတော့ပေါ့နော်သူများတွေရဲ့အတွေးခေါ်တွေပြီးလို့ရှိရင်လက်ရှိဖြစ်နေတဲ့အကြောင်းအရာတွေပေါ့နော်ဒီမှာဆိုရင်ဒီပေါ့နော် Jerry Roma သူရေးထားတဲ့ဒီ personal growth လက်ထဲမှာသူရေးထားတဲ့ 10 things to do instead of scrolling through your smartphone ဖုန်းပွတ်နေမဲ့အစားအခြားလုပ်စရာ10ခုတို့ဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာကိုယ်နဲ့ကောင်းကောင်းလေးတွေကိုဖတ်ရှုလို့ရပါတယ်ဒီမှာဆိုရင်ပြီးရင်သူ့မှာ category အများကြီးရှိတယ် business ပိုင်းအတွက်ဆိုရင်လည်း business ပိုင်းနဲ့ပတ်သက်ပြီးတော့ဖတ်စရာတွေရှိတယ်ဒီထဲမှာကိုက follow လုပ်ထားခြင်းတဲ့သူတွေဆိုလို့ရှိရင်လည်းဒီ TikTok ပေါ်ဒီ attention of economy is making us stupid တို့ပါဒီလိုပေါ့နော်ကို follow လုပ်ထားခြင်းတဲ့အကြောင်းအရာတွေကိုလည်းကို follow လုပ်ပြီးတော့ဖတ်ရှုနိုင်ပါတယ်ပြီးရင်ကိုယ့်အတွက်သူက suggest ပေးထားတဲ့အကြောင်းအရာတွေလည်းရှိတယ်business ရှိတယ် education ရှိတယ် style တွေရှိတယ် language တွေရှိတယ် media ဘိုင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတွေအတွက်လည်းရှိတယ်ပြီးရင်ကိုယ့်ရဲ့တွေးခေါ်ရေးစွမ်းရည်ပို့ပြီးတော့ကောင်းမွန်လာအောင်လုပ်ပေးနိုင်တဲ့ပေါ့နော်ဒီအကြောင်းအရာတွေကိုလည်းရေးသားထားတာရှိတယ်ကိုယ်စိတ်ဝင်စားတဲ့အကြောင်းအရာကိုပေါ့နော်အချိန်တစ်နေ့ကိုဒီ10မိနစ်လောက်ပေးပြီးတော့ဒါအသုံးပြုလို့ရတယ်နောက်တစ်ခုစိတ်ဝင်စားဖို့ကောင်းတာဒီမှာသူ audio ပေါ့နော် Euro ဒီနောက်ပိုင်းခစ်စားလာတဲ့ pocket လိုမျိုး audio လိုမျိုးလဲနားထောင်ပြီးတော့ဒါနားဆင်လို့ရပါတယ်ရှင်ကဲယူဒီနေ့တင်ဆက်ပေးခဲ့တာကတော့ mobile application တစ်ခုဖြစ်တဲ့ Medium ကနေတဆင့်ပေါ့နော်စိတ်ဝင်စားတဲ့အကြောင်းအရာတွေဘူးတုတရစရာကောင်းတဲ့အကြောင်းအရာတွေများစွာကိုဖတ်ရှုနိုင်တဲ့အကြောင်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးမှုကိုကျေးဇူးတူပဲတင်ရှိပါတယ်နောက်တော့မှလည်းဘယ်လိုမျိုးပေါ့နော်ကိုယ့်ရဲ့လူနေမှုဘဝမှာအထောက်ပံ့ဖြစ်စေမဲ့ဒီ mobile application တွေအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်